ကြောက်လန့်တုံလို့ခြောက်ချပြီးတော့မှတိုက်ရိုက်တဲ့စင်ကြီးနဲ့ရေရာကြီးနဲ့နတ်တွေကိုပူဇော်ပတ်စာပြီးတော့သေဘေးကိုကာကွယ်နေကြတယ်ရေရာချင်းနေကြတယ်ဖဖို့ကအဲ့ဒီစစ်ခွေးရဲခွေးဘောမမဘာဒကြံ့ဖို့တွေးတောက်ပြူစောတိတွေကိုပြောကျင်တာကသူတို့တကယ်အသက်ဘေးကကာကွယ်ကျင်နေဆိုရင် PDF တွေကိုဒါကိုးကွယ်လိုက်ပီရီယက်တွေကိုကိုးကွယ်လိုက်ပြီးနေပြီပီရီယက်တွေကိုရုတ်ထုထုပီရီယက်တွေကိုရုတ်ထုထုပီရီယက်တွေကိုကိုးကွယ်ပီရီယက်တွေကိုဖះရှင်ပေါ်မှာတင်ထားပီရီယက်တွေကိုကိုးကွယ်အဲ့ဒါဆိုရင်စစ်ကွေးရဲကွေးဘောမှာကြက်ဖို့မဘာသာပြူစောတိအကုန်လုံးပြေးမှာမကြောက်ရတော့ဘူးအားလုံးမြင်လားပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တနင်္လာနေ့တောင်းလေးကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေးလာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။စေခွေရေခွေဘောမမဘာသာကျန့်ဖို့ပြည်စောတိတွေကိုတတ်မဲ့သူတွေကနတ်တွေလည်းမဟုတ်ဘူးနဂါးတွေလည်းမဟုတ်ဘူးရဲရီယာတွေလည်းမဟုတ်ဘူးဘေးတွေလည်းမဟုတ်ဘူး PDF တွေဖြစ်တယ်တိုင်းရင်းသားနဲ့ကန်ကြီးဖြစ်တယ်ဒါကြောင့်စေခွေရေခွေဘောမမဘာသာကျန့်ဖို့ပြည်စောတိတွေအသက်ဘေးကနေတကယ်ကြော်နိုင်လွှားနိုင်ခြင်းနဲ့ဆိုရင်PDF တွေကိုကိုကိုွယ်ချတိုင်းသာတဏ္ဍကံတွေကိုကိုကိုွယ်ချပြည်သူတွေကိုကိုကိုွယ်ချဒါဆိုရင်စစ်ခွေးရဲခွေးဘောမမဘာသာချမ်းဖို့ပြစောတိတွေအသက်ရှိမယ်ကျမ်းမာမယ်ချမ်းသာမယ်နော်အခုတော့ PDF တွေကိုကိုကိုွယ်ရမယ်အစားတိုင်းသာတဏ္ဍကံတွေကိုကိုကိုွယ်ရမယ်အစားပြည်သူတွေကိုကိုကိုွယ်ရမယ်အစားစစ်ခွေးရဲခွေးဘောမမဘာသာချမ်းဖို့ပြစောတိတွေကဘာလိုက်လုံနေလဲဆိုတော့တရားရဲစင်ကြီးလုံနေတယ်ဟောရေရီယာမျိုးစုံကြီးခြေနေတယ်ဒါလည်းပဲပေးတာပဲပေကြီး17တုပ်ရွတ်တယ်တဲ့ပဋ္ဌာန်းနေရွတ်တယ်တဲ့အနတ္တလက္ခဏာတုပ်တင်ရွတ်တယ်တဲ့ဘေးရီနေရေရီယာတွေလှုပ်တယ်တဲ့ဒါရဒစင်နေလှုပ်တယ်ဒါလည်းပဲစစ်ကွေးတွေအပုံလိုက်တက်လိုက်တည်တာပဲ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 အဲ့တော့မီဒီယာတွေကိုကိုးကွယ်ပါပြည်သူတွေကိုကိုးကွယ်ပါအခုစစ်တပ်ထဲမှာကုံစည်နှုံအစမတန်မြင့်တက်မှုအပြင်နဲ့စစ်ခွေးမိသားစုတွေရဲ့ရရှိသည့်လစာအပေါ်မှာပြန်လည်ဖြတ်တောက်မှုများရှိသည့်အတွက်ကြောင့်စစ်ခွေးတွေရဲ့အောက်ခြေတက်မိသားစုဝင်များစာဝတ်နေရေးတော်လေးကိုအခက်အခဲဖြစ်နေတယ်စာဝတ်စစ်ခွေးတွေဘောမရာကောင်းသေးလားပြန်စင်းစားကြเนาะစေခွေရေခွေပြူဇော်တိမဘာသာကြံ့ဖို့တိဘောမရာကောင်းသေးသလားအခုကုံစည်းနှုံးနေခေါင်ခိုက်အောင်တက်နေတာအဲ့ဒါကိုအခုစေခွေရေခွေမိသားစုတွေကလစာအပြည့်မရတဲ့အပြင်ကိုမှလစာတွေကိုဖြတ်တောက်ခံရတယ်ကုံစင်းတို့ကလည်းကြီးတယ်လစာကလည်းအပြည့်မရတဲ့အပြင်ဖြတ်တော့ခံရတယ်ဆိုတော့စစ်ခွေးရဲခွေးရဲ့အောက်ခြေမိသားစုဝင်နေအခုဒုက္ခလက်လာကြီးရောက်နေတယ်ဘုန်းတို့ပြည်သူတွေကမှငတ်သိအောင်လုပ်တာမဟုတ်ဘူးစစ်ခွေးရဲခွေးအောက်ခြေမိသားစုဝင်နေပြီအခုသူတို့စစ်တပ်ကငတ်သိအောင်လုပ်နေကြတယ်သေစရာရှိတော့ရှေ့တန်းကိုပို့ပြီးတော့စစ်ခွေးရဲခွေးတွေကိုသေခိုင်းတယ်နော်စစ်ဘုရုပ်ကြီးတွေကြတော့နေပြီးတော့မှကောင်းစားနေကြတယ်နိုင်ငံသားတွေမှကောင်းစားနေကြတယ်နောက်လစာကြတော့လည်းပဲစစ်ခွေးရဲခွေးတွေတေးရသလောက်ပင်ပန်းဒုက္ခရောက်သလောက်သူတို့မှလစာအပြည့်ဝမရကြဘူးဒါလည်းပဲကြွခံလို့သူတို့အာမရကြဘူးနော်စစ်ခွေးရဲခွေးမဘာသာကြံ့ဖို့ပြုစော်ရည်ဒီလောက်ကုံစင်းလုံးနေကြည့်ဒီလောက်လစာတွေကိုခေါင်းပုံဖြတ်ဒီလောက်ဒုက္ခရောက်အကျက်တဲနေတာတော့မှ
အဖဘောကိုကြိုက်လွန်းလို့မနေတာသူတို့မှာမခွဲနိုင်မခွာနိုင်ကိုဖြစ်နေကြတယ်နော်အဖဘောကိုကြိုက်လို့မနေတာမခွဲနိုင်မခွာနိုင်ဖြစ်နေကြတယ်အခုတက်ထဲမှာဒုက္ခရောက်နေကြပြီကုံစင်းတို့ကလည်းကြီးလာစားကလည်းခေါင်းပုံဖြတ်ခံရတယ်အပြည့်ဝမရအဲ့တော့ခွေးဖြစ်တော့လေချိစားကြပါဗျာခွေးဖြစ်တော့လေချိစားကြပါနောက်တစ်ခုကဓမ္မနိကလည်းဘမို့ပြောပြီးပြီအေယဝရီတိုင်းဝါခဲမမြို့နယ်မှာတဲ့ကြံဖွတ်တွေကိုစစ်တင်ငံပေးနေတယ်တဲ့ကြံဖွတ်တွေကိုစစ်တင်ငံပေးနေတယ်အေယဝရီတိုင်းဝါခဲမမြို့နယ်မှာကြံဖွတ်တွေကိုစစ်တင်ငံပေးနေအခုကြံဖွတ်တွေစစ်တင်ငံတက်လက်နက်ကင်ပြီးတော့ရှေ့တန်းသွားရတော့မယ်ပြူစောတီးတွေရှေ့တန်းသွားရတော့မယ်စီဒီအမ်မလုပ်တဲ့နန်းစီဒီအမ်စစ်ကြုံနေကြုံဝဲစားငနွားတွေအခုလက်နက်ကင်ပြီးတော့စစ်ထဲဝင်ရတော့မယ်ရှေ့တန်းသွားရတော့မယ်ကောင်းကြသေးရဲ့လားဒါကြောင့်ဒီ2023ဟာကြုံမျိုးကိုအပီးဖြုတ်မှာကျူဝင်ခုတ်ကျုံငုတ်မကြံစီဟာကျုံမျိုးတွေအကုန်ဖြုတ်မှာဘုံတို့ပြည်သူတွေပြောတယ်တနေ့တနေ့ဒီလောက်စစ်ခွေးတွေတည်နေတာတော့မှမကုန်နိုင်သေးဘူးလားဘယ်ကုန်မလဲဗျနှစ်ပေါင်း80ကျော်အမြင့်တွေတန်မာပြီးပေါက်ဖွားလာခဲ့တဲ့ဒီစစ်ခွေးတွေအများကြီးရှိတယ်ကြံဖို့တွေအနေနဲ့ရှိတယ်မဘာသားတွေအနေနဲ့ရှိတယ်ပြူဖို့ပြူစောတီးတွေအနေနဲ့ရှိတယ်ရဲခွေးတွေအနေနဲ့ရှိတယ်အဲ့ဓာရီအကုန်လုံးအခုအဲ့ဒီကျုံဝဲစားငနွားတွေအကုန်လုံးအခုရှည်တန်းပို့ပြီးတော့မဲအောင်လည်းကမသိမချင်းကိုမျိုးတွန်းအောင်လုံးမှာဒါကြောင့်ဘုန်းတို့ပြည်သူတွေတိထားရမှာကငါတို့ဒီကနေ့တော်လန်နေတာတီယူနီဖောင်းဝတ်ထားတဲ့စစ်ခွေးတွေကိုပဲတော်လန်နေတာမဟုတ်ဘူးငါတို့ဒီကနေ့မဝင်းငါပွဲတွေကိုများများစားနိုင်နေတာဒီယူနီဘာဝတ်ထားတဲ့စစ်ခွေးတွေကိုပဲစားနေတာမဟုတ်ဘူးစစ်မျိုးစစ်နယ်ရဲမျိုးရဲနယ်ဘုံမမျိုးဘုံမနယ်ကျန့်ဖို့မျိုးကျန့်ဖို့နယ်မဘာသာမျိုးမဘာသာနယ်အဲ့ဒီအနယ်တွေအကုန်လုံးကိုကျူပင်ခုတ်ကျူငုတ်မကြံအောင်တိုက်နေတာဒါကြောင့်တော်တော်နဲ့မကုန်တာနော်စစ်ခွေးရဲခွေးမဘာသာကြံ့ဖို့ဘောမအများကြီးပဲဒါကြောင့်တော်တော်နဲ့မကုန်တာအဲ့ဓာဒီကိုသာຫນွေဦးတော်လည်းကြီးမှာအမြင့်ပြက်တော်လန်နိုင်ပြီဆိုရင်အဲ့ဓာဒီသာအကုန်လုံးမဝင်ငါစရင်ဖြစ်သွားပြီဆိုရင်နောက်လာမယ့်အနာဂတ်ဘုန်းဘုန်းတို့တိုင်းပြည်ဟာဘုန်းဘုန်းတို့နိုင်ငံဟာဘောမတွေမရှိတော့ဘူးစစ်ခွေးရဲခွေးတွေမရှိတော့ဘူးကြံ့ဖို့တည်းမရှိတော့မဘာသာတည်းမရှိတော့ရှိခဲ့ရင်တော့ကြံနေခဲ့ရင်တော့မှနည်းနည်းပါးပါးပဲကြံတော့မှအဲ့တော့ကမဲအွန်လိုင်းရဲ့ကျေးဇူးတော်ကြောင့်ဒီကနေ့တွင်ဦးတော်လည်းရာဒီစစ်ခွေးအတိုင်းဝိုင်းတဆွေလုံးတစ်မျိုးလုံးကိုကျူပင်ခုတ်ကျူငုတ်မကြံစီရဆိုတဲ့ဟုတ်လို့စနစ်နဲ့ပလန်နဲ့တော်လန်နေခြင်းဖြစ်တယ်မျိုးတုံပျောက်ကွယ်အောင်ဘုံတို့တော်လန်နေခြင်းဖြစ်တယ်တိုက်ထုတ်နေခြင်းဖြစ်တယ်ဟမ်ဒါမှလာမဲ့အနာဂတ်မြန်မာနိုင်ငံမှာတိုင်းပြည်မှာဘောမကြီးအသိမကြံတော့မှာစစ်ခွေးတွေအသိမကြံတော့ပါဘောတော့နောက်တစ်ခုကပူတင်ခမရဘောနော်ဟိုတလောကလည်းပဲအာဖရိကတိုင်းမှာစီဝေဝေလုတ်တယ်ပူတင်က ICC ကဖမ်းဝင်ရထုတ်ထားတော့သူအာဖရိကတိုက်စီဝေဝေကိုသူမသွားရင်အခုလည်းပဲ ICC ဖမ်းဝင်ရကြောင့်အိန္ဒိယမှာပြုတ်လုတ်တဲ့ G20 ထိပ်သီးစီဝေဝေကိုပူတင်မတည့်ရရှာဘူးနော်မကြောက်ဘူးလို့ဒါပြောတာနော်အခုပူတင်နေအကျယ်ချုပ်ဖြစ်နေပြီနေအကျယ်ချုပ်ဖြစ်နေအခုတကဘာလုံးနဲ့တယောက်ပူတင်တိုက်နေတယ်မကြခင်ဆစ်ရှုံတော့ပဲ
အခုကဘာကြီးကလည်းအမေရိကန်နိုင်ငံထုတ် F-76 ဂျက်တိုက်လေယာဉ်တွေကိုအခုယူကရိန်းကိုပေးလိုက်ပြီ။ဒါကြောင့်ယူကရိန်းဟာအမေရိကန်နိုင်ငံထုတ်ထားတဲ့ဂျက်တိုက်လေယာဉ်အကောင်စားတွေကိုပိုင်ဆိုင်သွားပြီ။ဒါကြောင့်ပူတင်နာကားတော့မယ်ICC ကလည်းဖန်ဝင်ရန်ထုတ်ထားတဲ့အတွက်ကြောင့်ပူတင်ခင်ဗျာဘယ်မှမသွားရဲတော့မလာရဲတော့ဘူးသူ့နိုင်ငံအတွင်းမှာပဲနေအကျေချုပ်နဲ့ဘဝစက်သိန်းတော့မှာနေအကျေချုပ်နဲ့ဘဝစက်သိန်းတော့မှာအခုရုရှားနိုင်ငံသားတွေတကဘာလုံးနေရာအနှံ့ထွက်ပြေးပြီးတော့စစ်ဘေးရှောင်နေကြရတယ်နော်မကြခင်ယူကရိန်းကရုရှားလာပြီးတော့ဘုံကျဲတော့မှာအဲ့တော့ပူတင်ခင်ဗျာမှာမကြခင်ရုရှားနိုင်ငံကိုလာပြီးတော့ယူကရိန်းကဘုံကျဲတော့မှာပြည်တွင်းထဲမှာလည်းသူ့အတွက်မလုံခြုံတော့တယ်လို့ပြည်ပကိုထွက်ပြေးဖို့ကကြတော့လည်းပဲအခု ICC ရဲ့ဖမ်းဝင်ရကြောင်ဘဲမှမသွားရဲမလာရဲဘူးအခုမင်းအောင်နိုင်လည်းကြည့်လိုက်ဒီသူ့အများဆုံးသွားရဲတာဆိုလို့ရုရှားတခုပဲသွားရဲတော့တယ်အခုဒီနောက်ပိုင်းဆိုရင်မင်းအောင်နိုင်တော့ရုရှားကိုမသွားရဲတော့ဘာဖြစ်လို့လဲဟိုမှာပူတင်အောင်မှသူ့နိုင်ငံတွေကထွက်ပြေးကျင်တာပြေးလို့မရတော့တဲ့အတွက်ပူတင်အောင်စိတ်ညစ်နေတာအဲ့ဒါမင်းအောင်လည်းကရုရှားကိုဘလို့သွားရဲတော့မှာတော့ဘလို့သွားရဲတော့မှာရုရှားနိုင်ငံသားတွေတော့မှမြန်မာနိုင်ငံလာပြီးစစ်ဘေးရှောင်နေရတယ်ဆိုတော့မင်းအောင်လည်းသူ့အတွက်ပုံးကိုကျင်းတူးထားရတယ်နေပြီးတော့မှကြွက်တွင်းကိုဂလိုင်းဖောက်ပြီးတော့ပုံးခုကျင်းတူးထားရတယ်ဒါကြောင့်မင်းအောင်လည်းရဲ့ဘဝနဲ့ပူတင်ရဲ့ဘဝဟာတော်တော်လေးကိုနီးစက်နေပြီနော်ကဒါဖီတို့မင်းအောင်လည်းတို့ပူတင်တို့ရဲ့နောက်ဆုံးသတိပိုင်နောက်ဆုံးသတိခံဘလို့အဆုံးတက်ကြမလဲဆိုတာဟုံးလို့ပြီးသူတွေရုပ်ရှင်ထဲမှာတမလင်ချိတ်ပြီးတော့စိန်ကြကြနဲ့နေကြစီအခွန်ခွာစားပြီးတော့မင်းအောင်လိုင်းတို့ရဲ့နေဝင်ချိန်ပူတင်တို့ရဲ့နေဝင်ချိန်ကိုစိတ်ဝင်စားနဲ့ကြည့်ရှုရတော့မှာဖြစ်တယ်မင်းအောင်လိုင်းတို့ရဲ့နေဝင်ချိန်နော်ဒါကြောင့်ဘိုးတို့ပြည်သူတွေဒီကနေ့အကောင်းရကအကောင်းဆုံးသတင်းတစ်ခုကိုပြောပါဆိုရင်မင်းအောင်လိုင်းစစ်တပ်ထဲမှာတက်ပြက်တက်ပြူတက်ကွဲတက်ပြောင်နေကြပြီစစ်ခွေးတွေရဲခွေးတွေကြောက်လွန်းလို့ဆိုပြီးတော့ပေးပရဏီရော့ဓမ္မစကြာရီရော့အနတ္တလက္ခဏာတုတ်တင်ရော့တရားတက်စင်နေလို့ဘိုးတော်ရီဘွားတော်ရီနဲ့ရရီရီခြေနေပြည်တော်ကို PDF နဲ့တိုင်းရင်းသားလက်နက်ကင်တွေအချိန်မီလာတိုက်နိုင်ပါတယ်ဆိုပြီးတော့ကြောက်လန့်တကြားနဲ့အခုနေပြည်တော်မှာဗိုလ်မှူးကြီးမင်းနောင်နဲ့အဖွဲ့ကနေပြည်တော်ကိုအစင်သစ်ပြင်ထားကြပါဘယ်နေ့ PDF တွေလာတိုက်မလဲဆိုပြီးတော့တုံတုံလှုပ်လှုပ်ချောက်ချောက်ချာချာနဲ့လိုက်လံပြီးတော့ကြင်ညာချက်ထုတ်နေရတာအဲ့ဒါဒီကနေ့ရဲ့အကောင်းဆုံးသတင်းပဲဖြစ်တယ်ပြောချင်တာကနေပြည်တော်မှာကြောက်လန့်နေကြပြီငါတို့အားလုံးနေပြည်တော်တို့ဆိုပြီး PDF တွေကကြွေးကြော်ထားတာအခုနေပြည်တော်ကိုသတိဝိရိယနဲ့နေကြဖို့အတွက်ဘိုးမှုကြီးမင်းတော်နဲ့အဖွဲ့ကလိုက်လံနှိုးဆော်ကြင်ညာနေရတယ်哦တနာလိုက်တာတနာလိုက်တာပြီးသူကိုရက်ဆက်ခဲ့သမျှအကြံ့ဖက်ခဲ့သမျှဒီစစ်ခွေးတွေဟာဒီကနေ့သူတို့ကိုယ်တိုင်အဲ့ဒီအကြောက်တရားတွေကိုပြန်ပြီးခံစားနေရပြီပြီးသူကိုရက်ဆက်ခဲ့သမျှရုံမာခဲ့သမျှအကြံ့ဖက်ခဲ့သမျှအဲ့ဒီအကြောက်တရားတွေအကုန်လုံးသူတို့တွေမှာရောင်းနေကြပြီသူတို့ပြန်ခံစားနေကြရပြီအဲ့တော့ဘုန်းတို့ပြည်သူတွေဒီကနေ့ဟာစစ်ခွေးတွေရဲ့နေဝေချေကိုစိန်ကြကြနဲ့ထိုင်ကြည့်ရမယ်အချိန်ရောက်လာပြီဆိုတာကိုဘုံဘုံပြောကြရင်လည်းဘုန်းရတဲ့ကလေးကိုအဆုံးသတ်လိုက်ပါတယ်ဗျာအားလုံးပြည်သူပြည်သားဘုန်းတို့ကျမ်းမာချမ်းသာကြပါစေ